အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ chapter 19ရဲ့ကျွန်တော်တို့ vocab ကိုရှင်းသွားမှာဖြစ်ပါတယ်အဲ့တော့ချီးလိုက်ရအောင်ဗျโอเคเนาะကျွန်တော်ရှင်းမှရှင်းပြီးသားပါเนาะကျွန်တော်တို့ mask k နဲ့ g short k ပေါ့เนาะပုံမှန်ပဲကျွန်တော်တို့ g short k ကိုကျွန်တော်တို့ကြက်ပါမယ်ပေါ့เนาะစာအုပ်ထဲမှာတော့ကျွန်တော်တို့ mask founding ဖြစ်နေတယ်ပေါ့เนาะအဲ့တော့ကြည့်လိုက်ရအောင်ဗျnoboru ပေါ့เนาะ noboru ကလာတာဖြစ်ပါတယ်noboru ဆိုတော့ကျွန်တော် group 1 group 2 group 3ခွဲမယ်ပေါ့เนาะခွဲတဲ့အခါမှာဒါက group 1ပါဟုတ်ပြီเนาะ nobo ရုဆိုရင်ကျွန်တော်တို့ group 1ဖြစ်တဲ့အတွက်ကြောင့်မလို့ရုနဲ့ဆုံးတယ်ပေါ့နော်ရုနဲ့ဆုံးတော့ရှေ့ကိုကြည့်မယ်ရှေ့ကိုကြည့်ရင် e တန်းလား a တန်းလားကြည့်မယ်ပေါ့နော် e တန်း a တန်းမဟုတ်လို့ရှိရင်ဒါ group 1အဲ့တော့ကျွန်တော် group 1ဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးလုံးကိုe တန်းပြောင်း must ပေါင်းပေါ့နော် nobo re must ပေါ့နော်ရုရဲ့ဟိုက e တန်းကဘာလဲဆိုတော့ re ပေါ့နော်ဟုတ် nobo re must ဆိုပြီးတော့ဖြစ်သွားပါမယ် nobo re must ဆိုတာဘာလဲဆိုတော့အမြင့်တို့တက်တယ်လို့လည်းပြောတယ်ဒါမှမဟုတ်တောင်တက်တာတွေဘာတွေပေါ့နော်အဲ့လိုမျိုးပုံစံတွေကိုပြောပါတယ်အဲ့တော့နောက်တစ်ခုကတိုမာရုဆိုရတဲ့ဒါ group 1ပတ်ပါပဲဟုတ်ပြီနော်ရုနဲ့ဆုံးတယ်ရုနဲ့ဆုံးတော့ group 1ဖြစ်နိုင်တယ် group 2ဖြစ်နိုင်တယ်သူ့ရဲ့ရှေ့ကိုကြည့်တဲ့အခါမှာ e တန်း a တန်းမဟုတ်ဘူး r တန်းနဲ့ဆုံးတယ်ပေါ့နော်မဆိုတာအဲ့ဒီအတွက်ကြောင့်မလို့သူက group 1ဖြစ်ပါတယ်အဲ့ group 1ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရုကိုဖြုတ်ပြီးတော့ရုကိုဖြုတ်တာမဟုတ်ရုသူ့နောက်ဆုံးရဲ့အလုံးကိုe တန်းပြောင်း must ပေါင်းပေါ့နော်တိုမာရီမတ်ပေါ့နော်တိုမာရီမတ်ဆိုတာကျွန်တော်တို့ဒီမှာကြတော့ညအိတ်တဲခိုတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့တိုမာရုဆိုပြီးကျွန်တော်နောက်တစ်ခုရှိပါတယ်ဟောကားတွေပါရက်တာဆိုရင်လည်းကျွန်တော်တိုမာရုနဲ့သုံးပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဘယ်လိုခွဲမလဲဆိုရင်ကျွန်တော်တို့ခန်းကြီးနဲ့လည်းခွဲလို့ရပါတယ်အဲ့တော့ကျွန်တော်တို့ဥပမာအဖြစ်ဆိုရင်ဟိုတယ်ရူနီတိုမာရုဆိုတာဟိုတယ်မှာတဲတယ်ဖြစ်မှာပဲဟုတ်ပြီနော်ဟိုတယ်မှာရက်တယ်မဖြစ်ဘူးဟုတ်ပြီနော်ဟိုတယ်မှာတဲတယ်ဆိုရင်ဒီခန်းကြီးလေးနဲ့ရေးပေးရပါမယ်โอเคနော်အဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုရမယ်လို့ထင်ပါတယ်နောက်တစ်ခုဆက်သွားရအောင်စိုးကြည့်ဆွဲမယ်ပေါ့နော်ဒီကောင်ကဆွဲတဲ့ဟာလေးဆိုတော့စိုးကြည့်ဆိုတာဘာလဲဆိုရင်တန်ရှင်းလုပ်တယ်ဆိုတဲ့အဓိပ္ပာယ်ပါအော်တန်ရှင်းလုပ်တယ်ဆိုတော့ကျွန်တော်တို့အိမ်တန်ရှင်းရေးတွေပါပြီပေါ့နော်အဖေအဖေတန်ရှင်းရေးပေါ့နော်တန်ရှင်းလုပ်ပဲမှတ်လိုက်ပေါ့နော်အော်အိမ်တန်ရှင်းရေးလုပ်တယ်ဆိုရင်စိုးကြည့်ဆိုပြီးကျွန်တော်တို့သုံးပါမယ်အဲ့တော့စုရုနဲ့ဆုံးတော့ကျွန်တော် group 3ပါလေ group 3ကနှစ်ခုပဲရှိတယ်စုရုနဲ့ခုရုနဲ့ဟုတ်ပြီနော်အဲ့တော့စုရုဆိုရင်ကျွန်တော်တို့ရှီမတ်ဆိုတခါလဲပြောင်းလိုက်ပေါ့နော်အော်တန်ရှင်းရေးလုပ်တယ်ဆိုတဲ့ဟာဖြစ်သွားပါမယ်နောက်တစ်ခုကစန်တာခုစုရုဆိုတာကျွန်တော်တို့ဟောပေါ့အဝတ်လျှော်တယ်ဆိုတဲ့အဓိပ္ပာယ်ပါဟုတ်ပြီနော်စန်တာခုရှီမတ်ပေါ့နော်စုရုနဲ့ဆုံးတဲ့အတွက်ကြောင့်ကျွန်တော်ရှီမတ်ပြောင်းလိုက်မယ်အဝတ်လျှော်တီပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့နာရုဒါအရေးကြီးပါတယ်ဟုတ်ပြီနော်နာရုဆိုတာကျွန်တော်တို့ group 1ဘတ်ပါရုနဲ့ဆုံးတယ်ဆိုမဲ့ရှေ့ကိုကြည့်တဲ့အခါမှာကျွန်တော်တို့ e တန်း a တန်းမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့သူက group 1ဖြစ်တယ်အဲ့တော့ mass form ပြောင်းမယ်ဆိုရင်ကျွန်တော်တို့ရုကို e တန်းပြောင်းတော့ re ဖြစ်မယ်နာရီ mass ဟုတ်ပြီနော်ဖြစ်လာသည်ဆိုတဲ့အဓိပ္ပာယ်ပါဖြစ်လာသည်ဆိုတော့ဥပမာအဖြစ်ဆိုရင်ကျွန်တော်တို့ဘယ်လိုသုံးပြရမလဲဆိုတော့တိုင်းဖောင်တော့ကျွန်တော်မတင်ရသေးဘူးနဲ့တူပဲပေါ့နော်ဖြစ်ချင်တယ်တို့ဘာလို့ဆိုရင်ကျွန်တော်ဒီအကောင့်ကိုဖောင်ပြောင်းလို့ရပါတယ်။ အီရှာနီနာဒီတိုင်းတို့ဘာလို့ပေါ့နော်။ mask ကိုပြောင်းပြီးတော့တိုင်းပေါင်းလိုက်လို့ရှိရင်ကျွန်တော်တို့ဒါဖြစ်ချင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်။အီရှာနီနာဒီတိုင်းဆိုရင်ဆရာဝန်ဖြစ်ချင်တယ်။ဟုတ်ပြီနော်အဲ့လိုအဓိပ္ပာယ်ပါ။ပြီးလို့ရှိရင်ကျွန်တော်တို့ဖြစ်လာတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်။စာမှုခုနာဒီမတ်စတာဆိုရင်ကျွန်တော်တို့နာဒီမတ်ဆိုရင်ကျွန်တော်အေးလာတယ်ဆိုတဲ့အဓိပ္ပာယ်အဲ့လိုမျိုးချိန်မှာလည်းသုံးပါတယ်ပေါ့နော်အခုလောလောဆယ်ကျွန်တော်တို့ဒီကောင်းကိုအဲ့လိုနေရာလေးမှာသုံးတယ်ဆိုတာလည်းမှတ်ထားပါအခုလောလောဆယ်အကုန်လုံးမှတ်ဖို့တော့ကမလွယ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီဖြစ်လာတယ်ဆိုတဲ့ဟာလေးတစ်ခုပဲမှတ်ထားပေးပါโอเคဗျအဲ့ဒါကိုဆက်သွားရအောင်နော်နောက်တစ်ခုကကြတော့ကျွန်တော် e adjective တွေဖြစ်ပါတယ်နေမှုကြီးပေါ့နော်နေမှုကြီးဆိုတော့ကျွန်တော် h ချင်းတယ်ဟုတ်ပြီနော် h ချင်းတီပေါ့နော်နေမှုကြီး das ပေါ့နော်လှုပ်နေ h ချင်းတယ်ဆိုရင်နေမှုကြီး dasဟုတ်ပြီနော်အဲ့လိုမျိုးပုံစံမှာမှတ်ထားလိုက်ပါစရောကြီးပေါ့နော်စရောကြီးကြတော့ကျွန်တော်အာတန်တော့ဟုတ်ပြီနော်အာတန်တော့နေရာမှာသုံးမယ်လွယ်ပါတယ်ကျွန်တော်တို့နောက်တစ်ခုကယော်ဝိုင်းရောသူနဲ့စရောကြီးကပြောင်းပြန်ပါနော်ယော်ဝိုင်းဆိုရင်ကျွန်တော်အားပြော့တော့ဆိုတဲ့နေရာမှာသုံးပါတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုရှိပါသေးတယ်ပါအရက်မှာအားပြော့တယ်လို့ပေါ့အရက်မှာဆိုရင်ကျွန်တော်အရက်မတောက်နိုင်လို့ညီမတွေပြောတယ်ဆိုမှသူတို့ကြတော့အိုဆာခဲနိယော်ဝိုင်းဆိုပြီးသုံးတယ်ပေါ့နော်အရက်မတောက်နိုင်တာပေါ့နော်အဲ့မျိုးချင်းနေနဲ့ပြောင်းသုံးတယ်ပေါ့နော်အဲ့ဒါလေးကိုမှတ်ထားပေးပါနောက်တစ်ခု run shoe ပေါ့နော် run shoe ဆိုတာကျွန်တော်တို့လေ့ကျင့်ခြင်းလို့ကျွန်တော်တို့ပြန်မယ်ဆိုလေ့ကျင့်ခြင်းပေါ့နော်အဲ့တော့ run shoe B တို့ run shoe C တို့ကျွန်တော်တို့ exercise တွေလုပ်နေရမယ်ပေါ့နော်grammar ပြီးတော့ကျွန်တော် run shoe B လာတယ်လေ run shoe C လာတယ်အဲ့ဒါပါဟုတ်ပြီနော်အဲ့ဒီခံကြည့်ပါမှတ်ထားပေးပါအဲ့တော့ run shoe ဆိုတာလေ့ကျင့်ခြင်းဖြစ်ပါတယ် go to food ဆိုတာကျွန်တော်တို့ golf ကိုပြောတာပါဟုတ်ပြီနော်သူတို့က golf ကိုကျွန်တော်အတန်တခါတည်းမထွက်နိုင်ဘူးပေါ့နော်မထွက်နိုင်တဲ့အတွက်ကြောင့်သူတို့ဘာသာပေါ့နော်ညီမဆိုမြန်ကလေးလိုမျိုးပေါ့နော်အဲ့လိုမျိုးက go to food ဆိုပြီးကျွန်တော်တို့ golf ဆိုတဲ့ဟာကိုမှတ်ထားပေးပါနောက်တစ်ခုက sumo ပေါ့နော်ကျွန်တော်ဒီမှာတိတ်မမြင်အောင်ပေါ့နော်ကျွန်တော်မျက်နှာနဲ့နည်းနည်းကွယ်နေတယ်ပေါ့နော် sumo ဆိုတာကျွန်တော်တို့နဘန်းပေါ့နော်ဂျပန်နဘန်းပေါ့နော်လူဝိုင်းနှစ်ယောက်ပေါ့နော်
တိုက်ခိုက်တာစီးဝိုင်းအပြင်ရအောင်လို့တိုက်တာပေါ့နော်အဲ့ဒါကိုကျွန်တော်ဆူမိုးလို့ခေါ်ပါတယ်ဆူမိုးအားကစားပေါ့နော်ဂျပန်နဘန်အားကစားပေါ့နော်အဲ့တော့သူတို့စီမှာတော်တော်လေးနာမည်ကြီးတယ်လို့ပြောလို့ရတယ်ပေါ့နော်ကျန်တဲ့နိုင်ငံတွေမှာရိုင်းနာမည်မကြီးဘူးပေါ့နော်အဲ့ဒါဆူမိုးပါနော်ဂျပန်အားကစားဖြစ်ပါတယ်အဲ့တော့နောက်တစ်ခုပေါ့နော်အိုချဆိုတာပါဆိုတော့ဂျပန်ရေနွေးချမ်းပေါ့နော် green tea ပေါ့နော်မြန်မာမှာဆိုကျွန်တော်မြန်မာလည်းရေနွေးချမ်းရှိတယ်ပေါ့နော်သူတို့စီမှာလည်းအဲ့လိုမျိုးအိုချဆိုပြီးတော့ရေနွေးချမ်းရှိပါတယ်ဥမာဟိုပါပေါ့နော်လမ်းဘေးကကျွန်တော်ဂျီရိုဟန်မိုင်းခီပေါ့နော်အော်တိုမက်တစ်ရောင်းတဲ့ဆက်တွေပါဒီမှာလည်းကျွန်တော်တို့ဝယ်လို့ရပါတယ်အိုချပေါ့နော်သူများတို့ကတော့ကြိုက်ကြတယ်ပေါ့နော်နည်းနည်းတော့ကျွန်တော်တို့ခေါင်းမူကျွန်တော်တို့တော့ခေါင်းနည်းနည်းမူတယ်ပေါ့နော်ဒါအိုချပေါ့နော်အဲ့တော့ကျွန်တော်ရအောင်ကျွန်တော်အိုချတောက်ကြည့်ပေါ့နော်မြန်မာရေနွေးချမ်းနဲ့တော့မတူဘူးပေါ့နော်နောက်တစ်ခုကနီချီဆိုတာကျွန်တော်တို့နေ့ရက်ကိုပြောတာပါနောက်တစ်ခုကချောရှိပေါ့နော်ချောရှိဆိုတာအခြေအနေကိုပြောတာပါအများသောအားဖြင့်ဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်ခန္ဓာကိုယ်ရဲ့အခြေအနေကောင်းတယ်မကောင်းတယ်ဆိုတဲ့နေရာမှာသုံးပါတယ်ဒီခန်းကြီးကတော့ခတ်တယ်ပေါ့နော်sorry ခတ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရှင်းပြသွားမယ်ဒါခါရဒါဆိုတဲ့ခန်းကြီးပါနော်ခါရဒါဆိုခန္ဓာကိုယ်ကိုပြောတာပါချောရှိဆိုတာဒီဟာပေါ့နော်အခြေအနေပေါ့နော်ကယောခုနိုင်ဆိုတာကျွန်တော်တို့ဤရနေပါလာပါတယ်ဟုတ်ပြီနော်ဤဆိုတာကောင်းတော့ယောခုနိုင်ဆိုတာမကောင်းဘူးပေါ့နော်အဲ့တော့ဒါခန္ဓာဟိုပါပေါ့เนาะကျွန်တော်တို့ရဲ့ခန္ဓာကိုယ်ပေါ့เนาะခန္ဓာကိုယ်ချောချိဆိုတာကျွန်တော်အခြေအနေပေါ့เนาะအခြေအနေကရောက်ခုနိုင်မကောင်းဘူးပေါ့เนาะခန္ဓာကိုယ်အခြေအနေမကောင်းဆိုတာနည်းနည်းဖျားကျင်တဲ့ချိန်မတို့ဘာတို့ပေါ့เนาะအဲ့လိုမျိုးပင်မဲတဲ့ချိန်တို့ဘာတို့မှာသုံးတာပါခါရဒါเนาะချောချိကရောက်ခုနိုင်ကောင်းတယ်ဆိုရင်ကျွန်တော်တို့ကအီဆိုပြီးဒီရောက်ခုနိုင်နေရာမှာအီထည့်လိုက်ရင်ဒါပြီးသွားပြီပေါ့เนาะဒါကလုံးဝဒါဂျပန်လိုတစ်ခါတည်းရေးထားတဲ့စကားဟိုဟာစာတန်းပေါ့เนาะအဲ့တော့ဂျပန်စာအုပ်တွေမှာဆိုဒီလိုပဲရေးမှာပါเนาะနောက်တစ်ခုပေါ့အီချီဒိုပေါ့နော်အီချီဒိုဆိုတာတစ်ချိန်တစ်ခေါက်လို့ပြောတာပါဒီမှာတော့နော်အီချီဆိုတာတစ်ပေါ့နော်ဒိုဆိုတာအချိန်ရေအတွက်ကိုပြောပါတယ်ဟိုမှာဒိုကကျွန်တော်တို့ဒီနားလေးမှာကျွန်တော်ဒိုဆိုတဲ့ဟာလေးကျွန်တော်ထပ်ရှင်းနေပါတယ်ဒိုဆိုတာဘယ်လိုနေရာများသုံးလဲဆိုကျွန်တော်ဒီဂရီတွေပါတွေပေါ့နော်ဥပမာအဖြစ်ကျွန်တော်တို့အင်ဂျင်နီယာလေးမှာဆိုရင်45ဒီဂရီတို့ပါတော့အဲ့လိုမျိုးနေရာမှာပေါ့သုံးတယ်ပေါ့နော်အဲ့ဒါမျိုးလေဒိုလို့သုံးတယ်နောက်တစ်ခုကကြောက်ကျွန်တော်တို့အပူချိန်တွေပါတွေပေါ့နော်ဟိုမှာဒီနေ့တော့25ဂျမန်မှာဆိုတော့ကျွန်တော်တို့အပူဆုံးအချိန်ကဘယ်လောက်လဲဆို40လောက်ရှိတယ်ပေါ့နော်အပူဆုံးအချိန်က40ဒီဂရီဆိုရင်ကျွန်တော်တို့ယွန်ဂျူဒိုဟုတ်ပြီနော်အဲ့လိုမျိုးနေရာမှာလဲအပူချိန်နေမှာလဲကျွန်တော်တို့3လေးရှိပါတယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့အီချီဒိုမိုဆိုတာကျွန်တော်တို့တစ်ချိန်များတစ်ခေါက်မှာပေါ့နော်ကျွန်တော်ကဒီမှာတော့ကျွန်တော်ခန်းကြီးနဲ့တားရေးရှည်ရေးထားတယ်ပေါ့နော်ဒါကြီးမှတ်စရာတော့မလိုဘူးပေါ့နော်ကျွန်တော်ညီမလိုပဲကျွန်တော်သုံးတဲ့နေရာလေးကျွန်တော်ခန်းစားကြည့်ပြီးတော့ပြောကြည့်အောင်ပေါ့နော်ကျွန်တော်ဒီတစ်ချိန်မှာကျွန်တော်တို့ဟိုပါပေါ့ဂတိကိုဖြတ်တာမရှိဘူးเนาะတစ်ချိန်လေးမျှတာပေါ့နော်အဲ့လိုသူ့ကိုတစ်ချိန်မှတော့တွေ့ဘူးတာမရှိဘူးဟုတ်ပြီเนาะအပြင်မှာတွေ့ဘူးတာမရှိဘူးအဲ့လိုမျိုးပုံစံမျိုးတွေမှာဆိုရင်လေအီချီဒိုမိုပေါ့နော်သူကအီချီဒိုမိုလို့ပြောလိုက်တာနဲ့ကျွန်တော်နောက်ကဟိုဟာလှုပ်ဖူးတာမရှိဘူးတွေ့ဘူးတာမရှိဘူးအဲ့လိုမျိုးမရှိဘူးဆိုတဲ့အဓိပ္ပာယ်နဲ့တွဲတယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်မှတ်ထားပေးပါညီမလို့ဆိုတော့တစ်ချိန်မှတစ်ခေါက်မှပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်တွေအများကြီးကျွန်တော်စဉ်းစားလို့ရပါတယ်ဟုတ်ပြီနော်ဒီမှာတော့ကျွန်တော်ဗာရေးထားဆိုခါတွေဝသူဒီအီချီဒိုမိုတစ်ချိန်မှယာကုဆိုခုဆိုတာယာကုဆိုခုပေါ့နော်ဂတိကိုယာပုတ္တခိုတိုကနိုင်ယာပုတ္တခိုတိုကနိုင်ဆိုတာကျွန်တော်တို့ဖောက်ပြတ်ဘူးတာမရှိဘူးဆိုတဲ့အဓိပ္ပာယ်ပါဒါကတော့တော်တော် level မြင့်တယ်ပေါ့နော် level မြင့်တဲ့စကားလုံးဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ညမာလိုအဓိပ္ပာယ်လေးကိုပဲမှတ်ထားပေးပါအီချီဒိုမိုဆိုရဲတော့ညမာအဓိပ္ပာယ်လေးကိုပဲမှတ်ထားပေးပါโอเคဗျအဲ့ဒါဆက်သွားအောင်ဒန်ဒန်ပေါ့နော်ဒန်ဒန်ဆိုတဖြည်းဖြည်းချင်းနဲ့ပေါ့နော်တဖြည်းဖြည်းချင်းနဲ့ဆိုတာကျွန်တော်တို့ဘယ်လိုနေရာမှာသုံးမလဲပေါ့နော်ဒန်ဒန်ဂျောဒါဂျောစုဆိုတဲ့ခန်းကြီးပါဟုတ်ပြီနော်ဂျောစုနိနာရီမတ်ခုနရှေ့မှာကျွန်တော်နာရုဆိုတဲ့ခန်းကြီးဒီမှာပေါ့နော်ဒီကောင်လေးကျွန်တော်ကြက်ခဲ့တယ်ပေါ့နော်ဖြစ်လာသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီလိုနေရာမှာသုံးပါတယ်ဒန်ဒန်ဆိုတာတဖြည်းဖြည်းချင်းဂျောစုနိနာရီမတ်တဖြည်းဖြည်းချင်းဂျောစုဆိုတာကျွမ်းကျင်လာတာဟုတ်ပြီနော်ဂျောစုနိနာရီမတ်ဆိုကျွမ်းကျင်လာတယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်ကျွမ်းကျင်နဲ့ဒီမှာလာတယ်ဆိုတဲ့အဓိပ္ပာယ်တော့ဆိုတော့ဖြစ်လာကျွမ်းကျင်ဆိုတာဖြစ်လာတယ်ဆိုတော့ကျွမ်းကျင်လာတယ်ပေါ့ဟုတ်ပြီနော်အဲ့လိုအဓိပ္ပာယ်ပါတဖြည်းဖြည်းချင်းနဲ့ကျွန်တော်ကျွမ်းကျင်လာတယ်တို့ဘာလို့အဲ့လိုမျိုးနေရာမှာသုံးပါတယ်နော်ဥပမာဂျပန်စကားကကျွန်တော်တဖြည်းဖြည်းချင်းနဲ့ကျွမ်းကျင်လာဆိုရင်နီယွန်ကောကဂျန်တန်ဂျောဇူနီနာရီမတ်တာဟုတ်ပြီနော်တဖြည်းဖြည်းချင်းကျွမ်းကျင်လာခဲ့ပါတယ်အဲ့လိုမျိုးချိန်ဒီမှာသုံးပါတယ်အဲ့ဒါဆိုကျွန်တော်ဒါလေးကိုနားလည်မယ်လို့ထင်ပါတယ်အဓိပ္ပာယ်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့ကိုယ့်ဘာကိုစဉ်းစားကြည့်ကျွန်တော်တို့ချက်ကြည့်ပြီးဒီမှာလည်းရှာကြည့်ပေါ့နော်အဲ့လိုမျိုး exercise တွေအများကြီးရှိတဲ့အတွက်ကြောင့်အဲ့ဒါလေးကိုကျွန်တော်တိယုံနေမဟုတ်ဘူးပေါ့နော်ကိုကသုံးနိုင်အောင်လို့လေ့ကျင့်ထားပါဟုတ်ပြီနော်နောက်တစ်ခုကမိုးစုကုဆိုတာအခုချက်ချင်းပေါ့နော်မိုးစုကုဘာစုကဒါခုလို့ဆိုတဲ့ခန်းကြီးပါဟုတ်ပြီနော်မကြခင်အခုချက်ချင်းပေါ့နော်မကြခင်လို့လည်းပြောလို့ရအခုချက်ချင်းလည်းပြောလို့ရတယ်ပေါ့နော်
ဘတ်စကားကလာတော့မယ်မိုးစုကုဘာစုကခုတုဟုတ်ပြီနော်မကြခင်ဘတ်စကားကလာတော့မယ်အခုချက်ချင်းပေါ့နော်တိတ်မကြတော့ဘူးလာတော့မှာအဲ့လိုမျိုးအတိတ်ပဲပါဟုတ်ပြီနော်ဟောနောက်တစ်ခုကအိုခါခဲဆာမာတယ်ပေါ့နော်ကျေးဇူးတော်ကြောင့်ဆိုတော့အတိတ်ပဲဆိုပဲဘယ်လိုပြောရမလဲနည်းနည်းလေးတအားကြီးဟိုပါပေါ့နော်ကျေးဇူးတော်ကြောင့်အစားပေါ့နော်ကျွန်တော်တခြားစကားလုံးတွေနဲ့ထပ်ဆင်းစားမင်းရဲ့ကျေးဇူးကြောင့်ပေါ့နော်မင်းကူညီလိုက်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုမျိုးအတိတ်ပဲတက်ရောက်ပါတယ်ဥပမာအဖြစ်ပေါ့နော်တယောက်ကပေါ့နော်ဒါကတော့ကျွန်တော်မင်းကျေးဇူးတော်ကြောင့်လို့ပြန်လို့တော့မရဘူးပေါ့နော်ဟိုဟာဘယ်လိုပြောရမလဲကို့ပေါ့နော်ဂန်ခီတက်စကာလို့မေးတယ်ပဲထားပါတော့ပေါ့နော်ဂန်ခီတက်စကာဂန်ခီကကျမ်းပါပေါ့နော်တက်စကာဆိုရင်နေကောင်းပါရဲ့လားလို့မေးတဲ့ခါကျရင်ကိုကဘယ်လိုပြန်ဖြေလဲဆိုရင်အိုခါခဲဆာမာတယ်နော်မင်းရဲ့ကျေးဇူးကြောင့်ပေါ့နော်ဂန်ခီတက်ပေါ့နော်ဒါတော့နည်းနည်းလေးပေါ့နော်မြင့်ပြောတဲ့ပုံစံလေးဖြစ်သွားမင်းရဲ့ကျေးဇူးကြောင့်ကျမ်းပါပါတယ်ပေါ့နော်တငယ်ချင်းတွေမှာတော့ရန်ကြီးဒီစကားလုံးတိတ်မသုံးဘူးပေါ့နော်ဒါပေမဲ့အထက်လူကြီးပဲကျွန်တော်တို့မေးခွန်းမေးတာတော့ဆိုရင်ကျွန်တော်တို့တုံးတယ်ပေါ့နော်ဥပမာအဖြစ်ဗျာဟိုစမ်းပိုင်းပေါ့နော်ကိုယ့်ကုမ္ပဏီကကိုယ့်ရဲ့ထက်လူကြီးကကျွန်တော်တို့စာတွေတင်ပေးထားတယ်ပေါ့နော်ဒီအလုံးနဲ့ပတ်သက်ပြီးတင်ပေးထားတယ်တင်ပေးထားတယ်ကိုကကျွမ်းကျင်လာတယ်ပေါ့နော်သူကကိုယ့်ကိုကျွန်တော်တို့ချီးကျူးတယ်ပဲထားပါတော့မင်းတော်လာတယ်နော်အဲ့ချိန်ကျရင်ကိုကပါဥခါခဲဆာမာတယ်ဟုတ်ပြီနော်မင်းရဲ့ကျေးဇူးကြောင့်ပါမင်းရဲ့အကူအညီကြောင့်ပါပေါ့နော်အဲ့လိုမျိုးချိန်မှာတုံးပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုတော်တော်လေးပေါ့နော်ညီမလူတော်တော်လေးနားလည်သွားပြီလို့ထင်ပါတယ်အဲ့ဒါဆိုရင်တော့နောက်ပိုင်းကျရင်ကျွန်တော်ဒီစကားလုံးတွေအများကြီးတွေ့ရမှာဖြစ်တဲ့အတွက်ကြောင့်မို့ပို့ပြီးတော့တဖြည်းဖြည်းနဲ့ကျွမ်းကျင်လာမှာပါအဲ့ဒါဆိုရင်ဆက်သွားရအောင်နောက်တစ်ခုကဒဲမို့ပေါ့နော်ဒဲမို့ဆိုတာဒါပေမဲ့ပေါ့နော်ညီမလိုအဓိပ္ပာယ်နဲ့ကွက်တီပါပဲဒါပေမဲ့ပေါ့နော်သူကတော်တယ်ပေါ့နော်ညံကောင်းတယ်ဒါပေမဲ့ဆိုရင်အဲ့လိုမျိုးပုံစံလေးဆက်သွားမယ်ပေါ့နော်နောက်တစ်ခုကခံပိုင်ပေါ့နော်ခံပိုင်ဆိုတော့ကျွန်တော်တို့ချီရအောင်ပြောတာဟောတော့ကျွန်တော်တို့နိုမီကိုင်းသွားတယ်ဗျာဟိုဟာခွက်တိုင်မယ်ဆိုပါလို့မဆိုခံပိုင်ပေါ့နော်အတူတူပါပဲညီမနဲ့အတူတူပါပဲညီမလည်းခံပိုင်လားလို့ဟုတ်ပြီနော်diet တို့ပေါ့နော် diet တို့ဆိုတာကျွန်တော်တို့ weight ချခြင်းကိုပြောတာပါဟုတ်ပြီနော်ဝါတော့ weight ချမယ်လေအဲ့ဒါမျိုးပြောတာပါdiet တို့ imas ပေါ့နော်diet တို့စုရုနဲ့တွဲမယ်ပေါ့နော် diet လုပ်မယ်ပေါ့နော်စုရုဆိုတာလုပ်တည်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီစကားလုံးတော်တော်လေးသုံးပါတယ်မူရီနာဆိုတဲ့အဓိပ္ပာယ်ပါမဖြစ်နိုင်တော့အလွန်ကျွံဖြစ်တော့ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်ဥပမာအားဖြင့်ဆိုရင်အလုပ်မှာကိုယ့်ကိုနော်မဖြစ်နိုင်တဲ့အလုပ်ကြီးတွေလာခိုင်းတယ်ပေါ့နော်ဒီနေ့မပြီးနိုင်တဲ့အလုပ်ကိုဒီနေ့ပြီးအောင်လုပ်ပါဆိုလာခိုင်းတယ်ဆိုရင်ကိုကဘယ်လိုပြန်ပြောမလဲမူရီတက်နော်ဒီနေ့တော့လုံးဝမဖြစ်ဘူးမဖြစ်နိုင်ဘူးပေါ့နော်မဖြစ်နိုင်ဘူးမူရီတက်ပေါ့နော်အဲ့မျိုးချိန်ကြီးကျွန်တော်တို့သုံးပါတယ်ပြီးရင်မူရီနာတခြားဟာတွေရှိပါသေးတယ်ကျွန်တော်အများကြီးပေါ့နော်ကျွန်တော်ထပ်စဉ်းစားလိုက်ပါဦးโอเคမူရီနာရှင်ငေါတော့ပေါ့နော်မဖြစ်နိုင်တဲ့အလုပ်ပေါ့နော်အဲ့လိုမျိုးပုံစံတွေကျွန်တော်တို့သုံးပါတယ်အဲ့တော့ကျွန်တော်ဒါကတော့ကျွန်တော်တို့ဒီတိုင်းလေးပဲမှတ်ထားလိုက်ပါနော်တော်တော်များများတော့သုံးပါတယ်နောက်တစ်ခုကခါရရနီအီပေါ့နော်ခါရရနီအီခါရရဆိုတာဘာလဲဆိုတော့ခန္ဓာကိုယ်ကိုပြောတာပါဟုတ်ပြီနော်နီအီဆိုတော့ကောင်းတော့ပေါ့နော်ခန္ဓာကိုယ်အတွက်ကောင်းတော့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာခန္ဓာခါရရလို့ကျွန်တော်မပြောဘဲနော်ခန္ဓာကိုယ်မဟုတ်ဘဲနဲ့ကျွန်တော်တို့နောက်ထပ်စကားလုံးတွေသုံးလို့ရပါနော်ခေါင်းအတွက်ကောင်းတော့ဆိုတော့တာမာနီအီအဲ့လိုမျိုးသုံးလို့ရပါတယ်ဟုတ်ပြီနော်ဒီဘာလေးကိုမှတ်ထားပါနော်ဒီနေရာမှာအများကြီးစားထုတ်လို့ရပါအဲ့တော့ဤနေရာမှာကျွန်တော်အများကြီးစားထုတ်ထောက်ပြီးစားထုတ်လို့ရမကောင်းတော့ဆိုရင်ရက်ခုနိုင်ပေါ့ဟုတ်တယ်မလားအဲ့လိုမျိုးလေးကျွန်တော်တစ်ခုပြီးသွားလို့ရှိရင်သူ့ကိုပေါ့နော်အများကြီးဖောက်သုံးလို့ရတယ်အဲ့တော့ဂျပန်စာဖြစ်တဲ့ကြောင့်ကျွန်တော်တင်ချမဟုတ်ဘူးပေါ့နော်မှားသွားတယ်ဆိုတာမရှိဘူးပေါ့နော်သူတို့ဘက်ကကျွန်တော်ဂျပန်လူမျိုးတွေနားထောင်တဲ့အခါကျရင်သူကဘယ်လိုပြောရမလဲဆိုတော့ဖြည့်ပြီးတွေးပြီးတယ်ပေါ့နော်အကုန်လုံး grammar တိတိကျကျရေအကုန်လုံးမှန်နေစရာမလိုဘူးကျွန်တော်တို့ကသူ့နားလဲအောင်ပြောဖို့ပဲပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်မှားသွားမှအရင်မကြောက်ပါနဲ့ပေါ့နော်နိုင်ငံသားတယောက်ကဗျာမြန်မာစကားလာပြောရင်ကျွန်တော်တို့ဖြည့်ပြီးနားလည်ပြီးတယ်လေအဲ့လိုမျိုးပုံစံပါပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ Tokyo Sky Tree ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီမှာပေါ့နော်ဒီဟာကြီးပါနော် Tokyo Sky Tree ဆိုပြီးကျွန်တော်နာမည်ကြီးပါတယ်သူ့ရဲ့အမြင်ကဂျပန်မှာကျွန်တော်တို့ဒီတာဝါကအမြင့်ဆုံးပေါ့နော်အမြင့်ဆုံးတာဝါပါကမ္ဘာမှာတော့ကျွန်တော်မသိဘူးပေါ့နော်အပေါ်ကနေလှမ်းကြည့်ရင်တော်တော်လေးလှပါတယ်ဒီမှာအပြင်ကလှမ်းကြည့်ရင်တော်တော်လေးလှပါTokyo Sky Tree လို့ခေါ်ပါတယ်တိုကျိုမှာရှိတယ်ပေါ့နော်သူ့ကိုတက်ဖို့ကနည်းနည်းဈေးကြီးတယ်ပေါ့နော်ယန်2000ကျော်လောက်ကျမယ်လို့လူတယ်နော်အဲ့တော့အခုလောလောဆယ်ယန်2000ကျော်လောက်ကျမယ်ပေါ့နော်ကျွန်တော်2ခေါက်လောက်သွားဘူးတယ်ပေါ့နော်အပေါ်မှာတော့လှပါတယ်ဟုတ်ပြီနော်အဲ့တော့ရရင်တော့ကျွန်တော်တို့သွားကြည့်ခြင်းသွားကြည့်ပါနော်Tokyo Sky Tree ပေါ့နော်အဲ့ဒါကြီးကိုပြောတာပေါ့နော်ဒါလေးပါပဲနောက်တစ်ခုက Katsushika Hoku sign နဲ့နော်ဒါကတော့ Edo ခေတ်မှာနာမည်ကြီးတဲ့ပကြီးစီယာလို့တော့ပြောတယ်ပေါ့နော်ကျွန်တော်လည်းမသိဘူးပေါ့နော်အဲ့တော့ Edo ရှာကြည့်ပေါ့နော်ဟိုမှာရှာကြည့်ရင်တော့တွေ့မယ်လို့ထင်ပါတယ် Edo ခေတ်မှာနာမည်ကြီးတဲ့ပကြီးစီယာပေါ့နော်ဒီမှာကျွန်တော်ပြဿနာကဘာလဲဆို Edo ခေတ်ဆိုတဲ့ဟာပေါ့နော် Edo ခေတ်ဆိုဟိုးရှိတုန်းကခေတ်ကိုပြောတာပါကျွန်တော်တို့ပေါ့နော်မွေးတော်မမွေးတဲ့ခေတ်ပေါ့နော် Edo ခေတ်ဆိုတာကျွန်တော်တို့ညောညမနိုင်ငံမှာဆိုကုန်းမောင်ခေတ်တို့ပါအဲ့လိုမျိုးခေတ်တွေအများကြီးရှိတယ်လေအဲ့လိုပါပဲသူတို့ကအဲ့လိုခေတ်ရှိပါတယ်ဟုတ်ပြီနော်
အဲ့တော့ကျွန်တော်တို့ဒီမှာအခုတည်းဒီပေါ့နော်အဲ့ခစ်တွေကဆက်နေတော့ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တစ်ချက်ကြည့်ရအောင်ပေါ့နော်ကျွန်တော်လိုအပ်တဲ့လောက်လေးပေါ့နော်တစ်ချက်ကြည့်ရအောင်ပေါ့နော်ဘ ഹു တုတလေးပေါ့နော် Heisei ဆိုတာ1989ကစပြီး2019ထိပေါ့နော်ဒါ Heisei ခစ်လို့ခေါ်တယ်နော် Heisei ဘရင်ရဲ့ဘရင်ပေါ့နော်ဘရင်ရဲ့ပေါ့နော်ဒါသူ့ရဲ့ခစ်ပေါ့နော်အဲ့အခုဆိုရင်ကျွန်တော် Reiwa ခစ်ပေါ့နော်2025ဆိုတာကျွန်တော် Reiwa Nana လို့ခေါ်တယ်ဟုတ်ပြီနော်အဲ့ Reiwa ကျွန်တော်တို့တစ်ခါကြရင်ဂျပန်ဥပမာအဖြစ်ရက်ကွက်ယုံတို့ဘာလို့သွားတာတို့ဘာလို့ပေါ့နော်မွေးနေ့တွေပါဖြည့်တာရက်ကွက်ယုံတွေသွားလို့ရှိရင်ကျွန်တော်တို့ဒီမှာသူကဒီလိုမျိုးရေးထားတယ်နော် Heisei နဲ့ဒီလိုမျိုး Reiwa တို့ဘာလို့ရေးထားတယ်ပေါ့နော် Reiwa ဘယ်လောက်လဲဆိုရင်ကျွန်တော်တို့ Reiwa Nana ရဲ့ဘယ်လောက်ဆိုထပ်ဖြည့်ရတယ်ပေါ့နော်လတွေကတော့ပြဿနာမရှိဘူးပေါ့နော်အတူတူပဲပေါ့နော်ကျွန်တော်တို့မွေးနေ့ပါဖြစ်ရရင်နည်းနည်းလေးဟိုရှိဖြစ်တတ်တယ်ပေါ့နော်မှားတတ်တယ်ပေါ့နော်သူကရှေ့မှာဒီလို Heisei တို့ဘာလို့ရေးထားတယ်ပေါ့နော်အများကြီးရေးထားတယ်ပေါ့နော်ရေးထားတယ်မှာကိုက1990နဲ့ခွန်တို့ဘာလို့စင်တာဒီကြားထဲရောက်မှာပေါ့နော်ရောက်တဲ့ကြ Heisei ဘယ်လောက်ဆိုပြီးရေးရတယ်ပေါ့နော်အဲ့ကြရင် Heisei တို့ရေးရတယ်နောက်1900တို့ဘာလို့ရေးလို့မရဘူး1990တို့ဘာလို့68တို့ဘာလို့ရေးလို့မရဘူးပေါ့နော် Heisei ကို y နောက်ကနနလားဘယ်လောက်လဲအဲ့လိုမျိုးရေးရတယ်ပေါ့နော်အဲ့သူ့ရဲ့ခစ်လေးတွေပေါ့နော်ကျွန်တော်မှတ်ထားပါပြီအဲ့တော့ကျွန်တော်တို့ကိုယ့်ဘာသာကိုရှာကြည့်ပေါ့နော်1990 68ပေါ့နော်ကိုမွေးတဲ့နှစ်ကHeisei ဘယ်လောက်လဲဆိုတာရှာထားပါနော်ဥပမာမွေးနေ့ပါဖြည့်တဲ့ခါကျရင်ကျွန်တော်ဂျပန်လိုဖြည့်တဲ့ခါကျရင်လိုအပ်လာမှဖြစ်တဲ့အတွက်ကြောင့်မလို့ရှာထားပါနော်တော်တော်များများကတော့ကျွန်တော်တို့ Heisei တဲ့ကိုရောက်မှနဲ့တူပါတယ်ကျွန်တော်ထင်တော့ဟုတ်ပြီနော်ဒီထဲမှာပဲရှိမယ် Heisei ဘယ်လောက်လဲတော့မသိတာဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့မွေးနေ့ကိုကျွန်တော် Heisei ဘယ်လောက်လဲဆိုတာရှာထားပေးပါ1998ဆိုရင် Heisei 6လား9လား9လားမသိ9လား10လားမသိဘူးနော်1990နဲ့ခွန်ဆိုရင်Heisei ကျွန်တော်တို့6ပေါ့နော်9ဖြစ်မယ်ဟုတ်ပြီနော်အဲ့ဒါလေးတွေကျွန်တော်တို့ရှာကြည့်ပေးပါကိုမွေးနေ့လေးကိုပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ဒီလောက်ပါပဲအဲ့ဆိုရင်ကျွန်တော်ဘူးတွေလည်းအများကြီးရသွားမယ်လို့ထင်ပါတယ်ကိုယ့်ဘာသာကိုထပ်ရှာကြည့်ရင်ဒီခစ်တွေကြောင်းထပ်ရှာကြည့်ရင်ထပ်ရှာကြည့်ပေါ့နော်အမ sky tree တွေပါကျွန်တော်ရှာကြည့်ရင်ကျွန်တော် Google Map မှာထောက်ပြီးတော့ရှာကြည့်ပေါ့နော်โอเคဗျအဲ့ဒါဆိုရင်ကျွန်တော်တို့ podcast ကတော့ဒီနေ့ကတော့ဒီလောက်ပါပဲโอเคအားလုံးနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်